ဒီနေ့ရောက်ပါဝင်နိုင်ငံတော်မှဥရေရတားနေသည်ဘူးရင်စေဝါများလက်ဝဲကိုရောက်ရှိသိမ်းဆည်းသရှိနေရှိပါကသစ္စာရရက်ွက်ကျေးရွာအုပ်ချုပ်ရေးမှုလုပ်ငန်း၌ဤသက်ရာလုံခြုံရေးကဘဝဝင်များတို့လာရောက်အနှံ့ရရာဖြစ်ပါသည်။တမန်ရဲ့ဖက်ဆော်လိုမျိုးနောက်စစ်ဆေးခြင်းရှိပါကဒီဆဲဥဒေလိမြေအရေးယူခံရသည့်ဒီကောင်အတိတ်ထုတ်ပြန်ကြေညာလိုက်သည်။တရင်ထုတ်ပြန်ရေးဖွဲ့နိုင်ငံတော်စီမံအ